င်္ဂလာပါကျွန်တော်ဒီနေ့မှာမျှဝေပေးခြင်းနဲ့နည်းပညာလေးရတော့ chroma toons software မှာကိုပိုင်ကာတွန်းလေးတွေကိုထည့်ပြီးတော့ animation ပြုလုပ်ဖို့အတွက်ကိုပိုင်ကာတွန်းလေးတွေကို chroma toons character software လေးနဲ့ရေးဆွဲပုံရေးဆွဲနည်းပေါ့နော်အဲ့နည်းပညာလေးကိုကျွန်တော်ဒီနေ့မှာမျှဝေပေးမှာဖြစ်ပါတယ်ကျွန်တော်ဒီ software လေးကိုတော့ chroma toons characterdrawing ဆိုတဲ့ software လေးပေါ့နော်ဒီ software လေးမရှိသေးဘူးဆိုရင်တော့ play store ကနေပြီးတော့တွားပြီးတော့ download လို့ရပါတယ် play store မှာ download လို့အဆင်မပြေဘူးပေါ့နော်အသုံးပြုလို့အဆင်မပြေဘူးဆိုရင်တော့ဒီ chrome browser ကနေပြီးတော့ chroma.com character software လေးကို chrome browser မှာတွားပြီးတော့ download လို့ရပါတယ်မိတ်ဆွေတွေရဲ့ဖုန်းထဲမှာဒီ software လေးရှိနေပြီဆိုရင်တော့အဲ့ဒီ software လေးကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါကျွန်တော်တို့ဒီ software လေးကဒီမှာပေါ့နော်chroma.com software မှာကျွန်တော်ကိုပိုင်ကာတာတွေကိုထည့်သွင်းပြီးအသုံးပြုဖို့အတွက်ဒီ chroma.com character software လေးကိုကျွန်တော်ဝင်ရမယ်ပေါ့နော်ဝင်ပြီးရင်အဲ့မှာကျွန်တော်တို့ဒီ character ပုံကျန်လေးကိုကျွန်တော်တို့ဒီ software မှာဆွဲရမယ်ဆွဲပြီးွားမှတစ်ချိန်နောက်တဲ့ဒီပေါ့နော်ကိုလောက်ချင်တဲ့ character ကိုဒီ photo edit တဲ့ software တွေထဲမှာထည့်ပြီးတော့မှတခါcharacter ကိုဆွဲရမှာဖြစ်ပါတယ်အဲ့လိုဆွဲပြီးမှသာလျှင်ဒီ chroma toon software တွေကိုကျွန်တော်ကိုပိုင်ကာတွန်းလေးတွေထည့်သွင်းပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်ကျွန်တော်ဒီ software လေးကိုကျွန်တော်တစ်ချက်ဖွင့်မယ်နော်ပြီးရင်ကျွန်တော်ကာတွန်းဆွဲပုံဆွဲနည်းလေးကိုကျွန်တော်တစ်ချက်ပြမယ်ကျွန်တော်ဒီ software လေးကို chroma.com character marker ဆိုတဲ့ software လေးကိုကျွန်တော်ဖွင့်ပြီးပါပြီဆိုရင်တော့ဒီ star ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်တော့ကျွန်တော်ဒီနေရာရောက်လာပြီဆိုလို့ရှိရင်ဒီတန်းပြီးတော့ပေါ့နော်ဒီလူရုပ်ကိုကျွန်တော်တန်းပြီးတော့မဆွဲနဲ့ဘာကြောင့်လဲဆိုတော့ဆွဲလို့ရှိရင်ဒီမှာခြေရည်ထင်ကုန်မယ်နော်ဒါကြောင့်မို့ကျွန်တော်ဒီမှာတန်းပြီးဒီလိုလေးပွင့်သွားတာနဲ့တန်းပြီးတော့မချစ်ပါနဲ့မဆွဲပါနဲ့ကျွန်တော်အရင်ဆုံးဒီအပောင်းလေးကိုတစ်ချက်နှိပ်ထားပေးရမယ်။အဲ့လိုလေးနှိပ်ပြီးမှသာလျှင်ကျွန်တော်ဒီမှာဒီလူရုပ်ကိုကျွန်တော်ဆေးရောင်ချေလို့ရမှာဖြစ်ပါတယ်။ဆေးရောင်ချေမယ်ဆိုရင်တော့ဒါကတော့စုတ်တန်လေးပေါ့နော်ဆေးရောင်ချေတဲ့စုတ်တန်လေးဒါကတော့ကာလာပေါ့နော်ကိုကြိုက်တဲ့ကာလာကိုချေမယ်ဆိုရင်ဒါလေးကိုနှိပ်ပြီးတော့ကိုကြိုက်တဲ့ကာလာယူလို့ရတယ်ဒီဘက်ကတော့ဒါခက်ပြက်လေးပဲဖြစ်ပါတယ်။ကျွန်တော်အရင်ဆုံးဒီ software လေးကိုဖွင့်လိုက်တာနဲ့ဒါလေးကိုတစ်ချက်နှိပ်ပါပြီးလို့ရှိရင်ဒီမှာ color ယူမယ်ဆိုရင် color box ကိုတစ်ချက်နှိပ်ပါပြီးရင်တော့ဒီမှာကိုကဘာအရာကြိုက်လဲပေါ့နော်ကိုကြိုက်တဲ့အရာကိုနှိပ်ပါကိုကဒီမှာအနက်ရောင်ကြိုက်တယ်ဆိုရင်အနက်ရောင်ပေါ့နော်အနက်ရောင်ဒါလေးကိုအောက်ဆုံးဆွဲချလိုက်တာအနက်ဖြစ်သွားပြီပြီးလို့ရှိရင်ဒီ owner က back ကိုနှိပ်လိုက်မယ်ဘက်ကိုနှိပ်လိုက်မယ်ဘက်ကိုနှိပ်ပြီးဒီမှာလူရုပ်ကယွေးနေတယ်နော်လူရုပ်ကယွေးနေတယ်ဆိုရင်ဒီအပောင်းလေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်မယွေးတော့ဘူးပေါ့နော်လူရုပ်ကမယွေးတော့ဘူးလူရုပ်မယွေးတော့ဘူးဆိုရင်ဒီစုတ်တန့်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်စုတ်တန့်လေးကိုနှိပ်ပြီးဒီမှာလူပုံပေါ့နော်မိန်းကလေးပုံဆွဲမယ်ဆိုရင်ဒီအတိုင်းလေးလိုက်ဆွဲလိုက်ပေါ့နော်ယောက်ျားလေးပုံဆိုရင်တော့ကိုဆွဲကျင်တဲ့ယောက်ျားပုံစံလေးကိုဆွဲလိုက်ပေါ့နော်မင်းကလေးပုံဆိုရင်တော့ဒီအတိုင်းလေးပေါ့နော်အထွေထူးကျွန်တော်ဆွဲကြမလို့ဒီအတိုင်းလေးပဲကျွန်တော်လိုက်ဆွဲလိုက်မယ်ဒါတော့ကျွန်တော်ပုံချမ်းဆွဲတာပါနော်ပုံချမ်းဆွဲတာပြီးမှကျွန်တော်ပေါ့နော်ဒီမှာကျွန်တော်ပုံချမ်းဆွဲပြီးမှဒီ photo edit တဲ့ software ကြီးရောက်တော့မှကျွန်တော်လိုချင်တဲ့ design ကိုကျွန်တော်တည်တည်ကြာကြာဆွဲပြီးတော့ထည့်ရမှာဖြစ်ပါတယ်ဒီမှာတော့ကျွန်တော်ပုံချမ်းပဲဆွဲမယ်နော်ဒီလိုလေးကျွန်တော်တို့ခေါင်းစဉ်ခေါင်းပေါ့နော်ကျွန်တော်ဆွဲလိုက်မယ်ဆွဲလို့ပြီးပြီဆိုရင်ဒီအပောင်းလေးကိုကျွန်တော်တစ်ချက်နှိပ်မယ်အပောင်းလေးကိုနှိပ်ပြီးပြီဆိုရင်ဒီမှာဒီဖုံးရမှန်ပြင်ကိုလက်ညှိုးနဲ့လက်မဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီမှာလက်ခလဲနဲ့လက်ညှိုးပေါ့နော်အဲ့ဒါလေးကိုဖုံးရမှန်ပြင်ကိုလက်နဲ့ဖိပြီးတော့လက်ခလဲနဲ့လက်ညှိုးဒါမှမဟုတ်ရင်လက်ညှိုးနဲ့လက်မတစ်ခုခုနဲ့အဲ့နှစ်ချောင်းနဲ့ပေါ့နော်ကျွန်တော်ဒီမှာဖြဲလိုက်ပေါ့ဒါမှမဟုတ်ရင်လည်းဆုလိုက်ပေါ့နော်ကျေလို့ရှိရင်တော့သူကကြီးွားမှာပေါ့ဒီပုံလေးတွေကသူကြီးွားလိုက်မယ်ဒီလိုဆုလိုက်မယ်ဆိုရင်တော့ပုံလေးတွေကသေးွားလိုက်မယ်နော်ဒီနေရာမှာကိုလိုသလိုကိုလောက်ပေါ့နော်ဒီမှာခေါင်းကိုကျွန်တော်ပြုတ်လုပ်ပြီးွားရင်နော်ခေါင်းကိုဆွဲပြီးွားပြီးဆိုလို့ရှိရင်ဒီမှာကိုလုံးကိုထပ်ဆွဲမယ်ကိုလုံးထပ်ဆွဲမယ်ဆိုရင်ကိုလုံးကသေးနေတယ်ဆိုလို့ရှိရင်ကျွန်တော်လက်ညှိုးနဲ့လက်မနဲ့ကိုသုံးပြီးတော့ဖြဲထုတ်လိုက်နော်ဒီလိုလေးဖြဲထုတ်လိုက်ဒါဆိုရင်ပုံကကြီးွားမယ်
ပြီးလို့ရှိရင်ကျတို့ဒီမှာဆွဲလို့ရပြီပေါ့နော်ကိုလိုချင်တဲ့အတိုင်းအတာကိုကိုထားပြီးပြီဆိုရင်ဒီစောက်တန်လေးကိုကျွန်တော်တစ်ချက်နှိပ်မယ်အော်အခုလိုမျိုးပေါ့နော်ကိုလိုချင်တဲ့နေရာကိုကိုဆွဲပြီးွားပြီဆိုလို့ရှိရင်ဒီကောင်တစ်ချက်နှိပ်ရုံပဲနော်ဒီကောင်လေးကိုတစ်ချက်နှိပ်ပြရုံပဲအဲ့ဒါမှသူကမယွေးတော့မှဒါမျိုးဆိုရင်ယွေးနေရင်အဆင်မပြေဘူးနော်ဒီကောင်လေးကိုတစ်ချက်နှိပ်ထားမယ်ပြီးမှဒီစောက်တန်ကိုနှိပ်မယ်ပြီးရင်ကျွန်တော်ဒီမှာဆွဲတော့မယ်နော်ဆွဲလိုက်မယ်ဒါတော့ကျွန်တော်ဒါအဖြစ်ဆွဲတာပါနော်ဒါတော့အဖြစ်ဆွဲတာတအားညီစရာမလိုဘူးပေါ့နော်တအားမညီလေရတယ်ကျွန်တော်ဒီမှာပြန်ဖြတ်ချင်တယ်ဆိုရင်တော့ဒီခဲပြက်လေးနဲ့ပေါ့နော်ခဲပြက်လေးနဲ့ကျွန်တော်ဖြတ်လို့ရတယ်ခဲပြက်လေးကိုတစ်ချက်နှိပ်လိုက်ပေါ့နော်ခဲပြက်လေးကိုတစ်ချက်နှိပ်ပြီးဒီမှာကျွန်တော်ဖြတ်ချင်တဲ့နေရာကိုဖြတ်လိုက်ပေါ့ပြီးရင်ပြန်ဆွဲမယ်ဆိုရင်ကျွန်တော်ဒီစောက်တန်လေးကိုတစ်ချက်နှိပ်လိုက်မယ်နော်ပြီးရင်ကျွန်တော်ပြန်ဆွဲမယ်ဒီမှာပြီးလို့ရှိရင်ကျွန်တော်တို့ဒီမှာရွှေ့ဖို့အတွက်နောက်တဲ့တစ်ခုကိုထပ်ပြီးတော့ဆွဲဖို့အတွက်ဒီအပန်းလေးကိုကျွန်တော်ထပ်ပြီးတော့နှိပ်လိုက်မယ်ဒီအပန်းလေးကိုနှိပ်ပြီးမှကျွန်တော်ရွှေ့လို့ရမယ်နော်ပြီးရင်ဒါကိုလုံးပြီးွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာလက်တို့ခြေထောက်တို့ကိုကျွန်တော်ပြန်ဆွဲမယ်တခါတလေကြားလို့ရှိရင်ဒီဘောနော်လုံးနေနေဒါပြောက်သွားတာတွေရှိတယ်နော်အဲ့လိုပြောက်သွားလို့ရှိရင်ကျွန်တော်တို့ဒီမျက်နှာပြင်လေးကိုကျွန်တော်အကျဉ်းအကျဲ့ပြုလုပ်ကြည့်မယ်နော်အဲ့လိုပြုလုပ်ကြည့်ပြီးတော့ပြုလုပ်ကြည့်ပြီးတော့ကျွန်တော်ဒီမှာရှာဖွေရမယ်ပေါ့နော်ပြီးရင်ဒီလိုလေးကိုလုံးမဲဟာကိုတွေ့ပြီဆိုရင်ဒီအပန်းလေးကိုတစ်ချက်နှိပ်လိုက်နော်ဘာကြောင့်လဲဆိုတော့ဒါမယွေးအောင်လို့လုပ်တာပါဒီအပန်းလေးကိုတစ်ချက်နှိပ်မယ်ကျွန်တော်ဒါလေးကိုတစ်ချက်နှိပ်ထားပေးရမယ်နော်အားလေးကိုနှိပ်ပြီးမှဒါလေးဒီဟာဒီအမယွေးမှဖြစ်ပါတယ်ดาวมันไม่ได้ดีผู้สุอยู่เนาะยื้อดาเลียหล่นนี่มั้ยป่ะเนาะหล่นนี่รู้สิงเราซวยอ่ะอาเซมไม่ปิดอูดาจังหมดดีอปาลิโอเราตะแช่ไหนดาไปอ่ะมั้ยปีรู้สิงดีซุบแดงอยู่ปิแล้วเราซวยมั้ยเนาะดีเนี่ยมาติติชัดๆญีออมซวยหน่อยเนาะปูก้านเลยเนาะตะเกลุป่ะเนาะเราอะกุโลမျိုးซวยไล่โหลดีกูไม่รู้จินเนี่ยญาติมาดีโหลฉิยาดิผิดว่าได้สุอย่างดีခဲပြက်လေးကိုနှိပ်လိုက်မယ်နော်ခဲပြက်လေးကိုနှိပ်ပြီးတော့ဒီမှာကိုမလိုချင်တဲ့ဟာတွေကိုဒီမှာလက်လေးနဲ့လိုက်ပြီးတော့ဖြတ်လိုက်ပါနော်လက်လေးနဲ့ဖိပြီးတော့လိုက်ဖြတ်လိုက်မယ်ပြီးရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီအပောင်းလေးကိုဒီဘက်ဘေးနဲ့အပောင်းလေးကိုတစ်ချက်နှိပ်မယ်အပောင်းလေးကိုနှိပ်ပြီးွားပြီဆိုရင်နောက်တဲ့တစ်ခုကိုကျွန်တော်ထပ်ဆွဲမယ်နော်ဒီမှာခြေထောက်ဆိုရင်ခြေထောက်ကိုခြေထောက်ကိုကိုလိုချင်တဲ့အနေထားလောက်မှထားလိုက်မယ်နော်ကိုလိုချင်တဲ့နေထားမှထားပြီးရင်အပောင်းနှိပ်ပြလိုက်မယ်နော်မယွေးအောင်လို့အပောင်းနှိပ်ပြမယ်ပြီးွားလို့ရှိရင်ဒီစုတ်တန်လေးကိုတစ်ချက်နှိပ်မယ်ပြီးရင်ကျော်ဆွဲမယ်โอเคနော်ဒါခြေထောက်ပြီးွားပြီခြေထောက်ပြီးွားရင်ဒီအပောင်းထပ်နှိပ်မယ်အပောင်းထပ်နှိပ်မှသူကရွှေ့လို့ရမယ်နော်ပြီးရင်ဒီမှာနောက်တဲ့တစ်ခုပေါ့နော်နောက်တဲ့ဒီမှာပေါအောင်နော်ဒီဟာလေးကိုဒါလေးကိုကျွန်တော်ဆွဲမယ်ဆွဲမယ်ဆိုရင်ကျော်သူ့ကိုညိန်သွားလို့ပေါ့နော်ဒီအပောင်းထပ်နှိပ်ပေးရမယ်အပောင်းမနှိပ်တာရင်သူကယွေ့နေလိမ့်မယ်ပြီးရင်ဒီစုတ်တန့်လေးကိုယူပြီးတော့ဆွဲမယ်ဒီနေရာမှာကိုတိတိကျကျတိတိကျကျဆွဲနိုင်တော့ပူကောင်းတယ်နော်တိတိကျကျမဆွဲနိုင်လဲဒီအနေထားလောက်ပေါ့နော်အသင့်တော်ဆုံးဖြစ်အောင်တော့ဆွဲပေါ့နော်ကျွန်တော်ကဒါဆွဲပြတာဖြစ်ပါတယ်ပြီးရင်ဒီမှာဒီကောင်လေးကိုနှိပ်ပြီးတော့ဒီမှာရွှေ့ပေါ့နော်ရွှေ့ကိုလိုချင်တဲ့ပုံတွေ့ပြီဆိုရင်ဒါလေးကိုပြန်နှိပ်မယ်ပြီးရင်ဒီကောင်လေးစုတ်တန်လေးကိုနှိပ်ပြီးတော့ဒီမှာပြန်ဆွဲမယ် Okay ပြီးွားရင်ဒီအပောင်းလေးကိုနှိပ်လိုက်မယ်နော်ပောင်းလေးကိုနှိပ်မယ်နှိပ်ပြီးရင်ဒီမှာလက်ဆွဲမယ်လက်ရပြီနော်မှာလက်မလက်ဆွဲမယ်နော်လက်ဆွဲမယ်ဆိုရင်အပောင်းကိုနှိပ်မယ်နှိပ်ပြီးွားရင်ဒီမှာစုတ်တန်လေးကိုခြင်မယ်ခြင်ပြီးွားရင်ဒီမှာဆွဲမယ်
Okay, no, let me why the above your name, maybe in the man. Not a bonobo, Tashame, could swim a bonobo. And lower be why the let you swim as in above your name, be so down, name, be in swimmer. Tima, I do bull and maloo, no? Tima, be in a bonny name. ပါလေးကိုနှိပ်ပြီးရင်ကျွန်တော်ဒီမှာလက်ဒီလက်ညှိုးထိုးတဲ့ပုံလေးကိုကျွန်တော်ပြန်လုပ်မယ်ပြီးရင်အပေါင်းပြန်နှိပ်မယ်ပြီးရင်စုပ်တောင်းနှိပ်ပြီးတော့ကျွန်တော်ပြန်ဆွဲမယ်နော်ကျွန်တော်ဒီနေရာမှာဒါအကြီးလက်ညီစရာမလိုဘူးเนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒါအတီမဟုတ်သေးဘူးအတီမဟုတ်သေးဘူးဆိုတာကျွန်တော်ကကျွန်တော်တို့ကဒါပုံကြမ်းပဲယူတာဖြစ်ပါတယ်ပြီးမှပို့တူအက်ဒစ
ဒီမှာလက်လက်ညှိုးထိုးတဲ့ပုံပေါ့နော်ဆွဲပြီးသွားပြီဆိုရင်ကျွန်တော်ဒီမှာနားထဲတဲ့ပုံပေါ့နားထဲတဲ့ပုံကိုကျွန်တော်ဆွဲမယ်နော်ဆွဲမယ်ဆွဲမယ်ဆိုရင်ဒီမှာရွှေအကိုလိုချင်တဲ့အနေဒါရွှေရွှေလို့ပြီးရင်အပေါင်းနှိပ်အပေါင်းနှိပ်ပြီးရင်ဒီကောင်လေးပြန်နှိပ်ပြီးတော့ပြန်ဆွဲမယ်โอเคပြီးရင်အပေါင်းပဲပြန်နှိပ်မယ်။ပေါင်းပြန်နှိပ်ပြီးရင်ဒီမှာပြန်ရွှေ့ကြည့်မယ်။ရွှေ့ကြည့်ပြီးရင်ဒီမှာထပ်ဆွဲမယ်နော်။ကိုယ်ဘယ်ပုံဆွဲရအောင်မလဲပေါ့နော်။ဘယ်ပုံတွေကြံသေးလဲပေါ့။ကိုယ်ကြံသေးတဲ့ပုံတွေကိုကိုယ်လိုက်ဆွဲမယ်။ဒီထဲမှာကျွန်တော်တို့အဓိကအသုံးပြုရမှာကဒီအပေါင်းနဲ့ဒီဆုပ်တန်လေးပဲနော်။အဲ့ဒါနှစ်ခုကိုကျွန်တော်တို့အဓိကထားပြီးတော့ကျွန်တော်အသုံးပြုရမယ်။တနေရာနဲ့တနေရာရွှေ့မယ်ဆိုရင်အပေါင်းပေါ့နော်စေးချေမယ်ပေါ့နော်ဒီဆွဲတော့မယ်ဆိုရင်ဒီစုပ်တန်လေးကိုနှိပ်ကမယ်ကျွန်တော်တို့ဒီကုလူချင်းတဲ့ပုံလေးကိုပေါ့နော်ကျွန်တော်ရှာပြီးွားလို့ရှိရင်ဒီအပေါင်းမနှိပ်တိုင်းရွေ့တယ်နော်ဒါကြောင့်မို့အပေါင်းလေးကိုကျွန်တော်နှိပ်ပေးရမယ်ပြီးမှသာလဲစုပ်တန်ကိုကျွန်တော်နှိပ်ပေးရမယ်နော်ပြီးွားရင်အပေါင်းပြန်နှိပ်မယ်ကျွန်တော်ဒီမှာကျွန်တော်ဆေးဆက်လေးကြာပါတယ်နော်ကျွန်တော်ဒီအပေါင်းမနှိပ်ဘဲနဲ့ဆွဲလိုက်တဲ့အတွက်ဒီမှာအခုလိုမျိုးဖြစ်သွားတယ်ဒါဆိုရင်ဒါကိုဖြတ်မယ်ဆိုရင်ဒီအပေါင်းပြန်နှိပ်ပြီးရင်ဒီမှာခဲပြက်လေးကိုယူပြီးတော့မှကျွန်တော်ဖြတ်ကမယ်ဖြတ်လို့ပြီးရင်ကျွန်တော်ပြန်ရှာမယ်ပေါ့နော်တခြားဆွဲမဲ့ပုံကိုရှာမယ်ဆိုရင်ဒီအပေါင်းနှိပ်ကမယ်ပေါင်းနှိပ်ပြီးရင်ကျွန်တော်လိုက်ကြည့်မယ်နော်ပေပုံတွေဆွဲဖို့ကြံသေးလဲပေါ့ဒီမှာတော့ဒါကတော့မျက်စိပေါ့နော်မျက်စိဆွဲမယ်ဆိုရင်ဒီအပေါင်းပြန်နှိပ်မယ်ပြီးရင်ဒီစုပ်တန်ကိုကင်မယ်ပြီးွားရင်ဒီမှာဆွဲလိုက်โอเคရပြီနော်ပြီးရင်အပေါင်းပြန်နှိပ်ပြီးတော့နောက်တစ်ခုထပ်ရှာမယ်ဒီမှာဒါကတော့လက်ပေါ့နော်လက်ဆွဲမယ်လက်ဆွဲမယ်ဆိုရင်အပေါင်းပြန်နှိပ်မယ်အပေါင်းနေမယ်နှိပ်ပြီးသွားရင်စုပ်တန်ကိုကင်မယ်စုပ်တန်ကိုကင်ပြီးဒီမှာလက်ဆွဲမယ်ပြီးအပေါင်းနေမယ်နော်ပြီးရင်ဒီအပေါင်းလေးကိုပြန်နှိပ်မယ်နှိပ်ပြီးဒီကောင်လေးကိုနှိပ်မယ်โอเคပြီးရင်အပေါင်းနှိပ်မယ်နှိပ်ပြီးွားရင်နောက်ထပ်တစ်ပုံထပ်ဆွဲမယ်ဒီမှာဆွဲဖို့ကြံသေးတဲ့ပုံတွေလိုက်ရှာမယ်နော်ရှာပြီးွားမှကျွန်တော်တို့ဆွဲမယ် okay ပြီးရင်အပေါင်းနှိပ်မယ်ပေါင်းနှိပ်မယ်ပြီးရင်ဒီမှာလက်ကိုဆွဲမယ်သူ့မသူ့ညိဝါလို့ပေါ့နော်ဒီလိုမရွေးတော့အောင်လို့ကျွန်တော်တို့ဒီမရွေးတော့အောင်လို့ဒီအပေါင်းလေးကိုနှိပ်မယ်ပြီးရင်စုပ်တန်ကိုနှိပ်မယ်နှိပ်ပြီးရင်ကျွန်တော်ဆွဲမယ်ပြီးရင်အပေါင်းပြန်နှိပ်လိုက်မယ်နော်အပေါင်းပြန်နှိပ်ပြီးရင်ဒီမှာနောက်ထပ်တစ်ခုထပ်ရှာမယ်ပြီးရင်သူ့ညီွားလိုအပေါင်းနှိပ်ပြီးမယ်ပြီးရင်စုပ်တန်ကိုကင်မယ်စုပ်တန်ကိုနှိပ်ပြီးပြီးရင်ဒီမှာကျွန်တော်ဆွဲမယ်ပြီးွားရင်အပေါင်းပဲနှိပ်မယ်နော်
ပေါင်းနေပြီးနောက်တစ်ဆွဲဖို့လိုက်ရှာအောင်မယ်ဆွဲဖို့ပါကြံသေးလေပေါ့နော်ကျွန်တော်လိုက်ကြည့်မယ်လိုက်ကြည့်လို့မဆွဲရသေးတဲ့ဟာတွေတွေ့ရင်ကျွန်တော်ဆွဲပြရမယ်နော်ဒီမှာလက်တစ်ဖက်ကြံနေတယ်ဒီလက်ကိုကျွန်တော်ဆွဲမယ်ဆွဲမယ်ဆိုရင်အပေါင်းနှိပ်မယ်ပြီးရင်စုပ်တန်ကိုနှိပ်မယ်โอเคပြီးလို့ရှိရင်အပေါင်းလေးကိုနှိပ်လိုက်မယ်။ပေါင်းလေးကိုနှိပ်ပြီးရွှေ့ကြည့်မယ်နော်။ရွှေ့မယ်။ဘာတွေကြံသေးလဲပေါ့နော်။နောက်တစ်ခုဆွဲဖို့ဘာတွေကြံသေးလဲပေါ့။အဲ့ဒါကိုကျွန်တော်ကြည့်မယ်။ဒီမှာပါဇက်နော်။ပါဇက်ကြံသေးတယ်။ပါဇက်ကြံသေးတဲ့အစဉ်ပါဇက်ကိုဆွဲမယ်။ပါဇက်ကိုဆွဲမယ်ပြီးရင်အပေါင်းနှိပ်မယ်။နှိပ်ပြီးသွားရင်ဒီမှာဒီမှာပါဇက်တစ်ခုအပေါင်းနှိပ်မယ်ပြီးရင်စုပ်တန်ကိုနှိပ်မယ်ပါဇက်ဆွဲမယ်โอเคပြီးရင်အပေါင်းပြန်နှိပ်လိုက်နော်ပြီးရင်နောက်တစ်ခုအဲ့ဒါတစ်ခုဆွဲမယ်အပေါင်းနှိပ်မယ်စုပ်တန်ကိုနှိပ်မယ်ပြီးရင်ကျော်ပါဇက်ဆွဲမယ်ပြီးရင်အပေါင်းနှိပ်မယ်နှိပ်ပြီးသွားရင်ဒီမှာနောက်တစ်တစ်ခုထပ်ဆွဲမယ်အပေါင်းနှိပ်မယ်စုပ်တန်ကိုနှိပ်မယ်ဆွဲမယ်နော်ပြီးရင်အပေါင်းပြန်နှိပ်မယ်နှိပ်ပြီးရှာမယ်နော်ဒီမှာအကြံသေးလဲကျွန်တော်ကြည့်မယ်လိုက်ကြည့်မယ်ကျော်ပါလေးကြံသေးလဲပေါ့နော်လိုက်ရှာမယ်ဒီမှာလက်ပြီးဝါကြီးလက်တိပြီးဝါကြီးခြေထောက်ပြီးဝါကြီးကိုယ်လုံးပြီးဝါပြီးမှာကောင်းပြီးသွားပြီပေါ့နော်ကျတော့ဒီဆွဲတဲ့နေရာမှာပေါ့နော်ဒီဆွဲတဲ့နေရာမှာတိတ်ပုံမကြဘူးဆိုရင်ကျွန်တော်ပြင်လို့ရတယ်နော်ဘယ်လိုပြင်မလဲဆိုတော့ဒီအပေါင်းလေးကိုနှိပ်ပြီးတော့ဒီခဲပြက်လေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးမှကျွန်တော်ဒီမှာမလိုချင်တဲ့နေရာကိုကျွန်တော်ဖြတ်ထုတ်လိုက်မယ်ပေါ့နော်မလိုချင်တဲ့နေရာကိုလက်လေးနဲ့ဖြတ်မယ်ပြီးသွားလို့ရှိရင်ဒီမှာဒီစုပ်တန်ကိုနှိပ်မယ်နှိပ်ပြီးသွားရင်ကျွန်တော်ဆက်ပြီးဆွဲလိုက်မယ်နော်โอเคဒီလောက်ဆိုရင်ရပြီနော်ပြီးရင်အပေါင်းလေးကိုပြန်နှိပ်ပြီးတော့ကျွန်တော်ပြန်ရှာမယ်ဒါဆိုရင်အကုန်ပြီးပြီเนาะဒီထဲမှာကျွန်တော်ဆွဲလိုက်တာအကုန်ဝါပြီဆွဲလို့ကုန်ဝါပြီဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီမျက်လုံးလေးကိုနှိပ်ပြီးတော့ကျွန်တော်တစ်ချက်ကြည့်မယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာကျောဆွဲထားတဲ့ပုံကျန်းတွေပဲဒီမှာကျန်တော့မယ်เนาะဆွဲထားတဲ့ပုံကျန်းတွေပဲကျန်တော့မယ်ပုံညာနေပဲကြံတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့စိရမယ်နော်မစိခင်မှာကျွန်တော်တို့ကဒီလူရုပ်လေးကိုနှိပ်ကြည့်လဲရတယ်နော်ဒါပေမဲ့ကျွန်တော်လူရုပ်ကိုနှိပ်ကြည့်မယ်ဆိုရင်တော့ဒီနေရာမှာဘာအထူးဘုံမှာမဟုတ်သေးဘူးနော်လူရုပ်မနှိပ်နဲ့ဘူးကျွန်တော်ဒီမျက်လုံးလေးကိုပဲနှိပ်ပြီးတော့ပိတ်လိုက်မယ်မျက်လုံးလေးကိုပဲကျွန်တော်နှိပ်ပြီးပိတ်ထားလိုက်မယ်ဒါဆိုရင်ဒီမှာကျွန်တော်ဆွဲထားတဲ့ပုံကျန်းလေးတွေပဲကြံမယ်နော်ပုံကျန်းတွေပဲကြံမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါကိုကျွန်တော်တို့ရဲ့ဖုန်းထဲမှာစိမယ်စိမယ်ဆိုရင်ဒီပေါ်နာက6 seconds ဆိုတဲ့နေရာလေးကိုကျွန်တော်တစ်ချက်နှိပ်မယ်နော်6 seconds ဆိုတဲ့နေရာလေးကိုကျွန်တော်ချက်နှိပ်မယ်အန်တစ်ချက်နှိပ်ပြီးသွားလို့ရှိရင်ကျွန်တော်ရပြီပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့အပြင်ပြန်ထွက်လိုက်မယ်ထွက်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ဖုန်းဖိုင်မန်နေဂျာထဲဝင်မယ်ဒီ DCIN ဆိုတဲ့ဖိုင်ပါနော်8ဖိုင်တွေကိုကျွန်တော်တစ်ချက်ဝင်မယ်ဝင်ပြီးသွားရင်ကျွန်တော်ဒီမှာကာရက်တာဆိုတာရှိတယ်နော်အဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်ပြီးတော့ကြည့်လိုက်မယ်ဒါလေးကိုကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာသူဒိတ်ပါတယ်နော်ဒီနေ့ရက်ဗနေ့ရက်လဲ16ရက်နေ့ဆိုတော့ဒီထဲမှာ16ရက်နဲ့16ရက်ဒိတ်နဲ့ကျွန်တော်ပြုတ်လောက်ထားတဲ့ဖိုင်လေးကိုကျွန်တော်ရှာကြည့်လိုက်မယ်နော်အော်ဒီမှာတွေ့ပြီနော်16ရက် EB 16ရက်2023ဒီဖိုင်လေးပေါ့နော်အဲ့ဒီဖိုင်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားလို့ရှိရင်ဒီမှာဒီ one name ဖိုင်ဆိုတာရှိတယ်နော်အဲ့ one name ဖိုင်ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးသွားရင်ဒီမှာနာမည်တစ်ခုသတ်မှတ်ပေးလိုက်မယ်နာမည်က
am ဆိုရင် am ပေါ့နော်ကိုကြိုက်တဲ့တက်ရာအင်္ဂလိပ်စာလုံးလေးနဲ့ရေးပြလိုက်ပြီးွားရင် say ကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာပေါ့နော်ဒီထဲမှာကျွန်တော်ဒီ am ဆိုရဲ့နာမည်လေးနဲ့ပေါ့နော်ဒီမှာကျွန်တော် say တာပြီးပြီပေါ့နော်ကျွန်တော်တို့ say တာပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုသွားရမလဲဆိုတော့အရင်ဆုံး chroma toon software တွေကိုကျွန်တော်တစ်ချက်ဝင်မယ် chroma toon software တွေကိုဝင်မယ်chroma toon software တွေကိုဝင်ပြီးွားပြီဆိုရင်ဒီမှာ luster ကိုကျွန်တော်နှိပ်မယ် luster ကိုနှိပ်ပြီးရင်ဒီမှာ rec တိတ်ယူမယ်နော် record လောက်တဲ့တိတ်ကိုဒီမှာတိတ်ဝမ်းမဲ့ထားပြီးမယ်နော်ဝမ်းမဲ့ထားပြီးမယ်ပြီးရင် ok လေးကိုနှိပ်လိုက်မယ်နော် ok နှိပ်ပြီးွားပြီဆိုရင်ဒီမှာကိုမလိုချင်တဲ့ character ကိုဖယ်လိုက်မယ်ကိုမလိုချင်တဲ့ character ကိုဒီနေရာမှာဖယ်လိုက်မယ်ဖယ်လိုက်မယ်ဖယ်ပြီးွားလို့ရှိရင်ကျောဒီမှာဘာနော်ဆုံးမကြီး character တယောက်ပဲကျန်တယ်ဒီမှာနော်ဆုံးမကြီး character တယောက်ပဲကျန်တယ်ပြီးရင်ကျောဒီလူရုပ်အပြန်နှိပ်မယ်နော်နှိပ်ပြီးွားရင်ဒီမှာ character 1မှာပဲဖြစ်ဖြစ်2မှာပဲဖြစ်ဖြစ်ဘာနော်ကျောနှိပ်လိုက်မယ်နှိပ်ပြီးွားရင်ဒီမှာ input customer ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်မယ် from device ဆိုတဲ့နေရာလေးကိုကျွန်တော်တစ်ချက်နှိပ်ထားပေးမယ်နော်အမှန်ကြီးလေးချစ်ထားပေးမယ်အမှန်ကြီးလေးချစ်ထားပေးပြီးဆိုရင်ဒီအောက်က load load ဆိုတဲ့နေရာလေးကိုတစ်ချက်ပြန်ပြီးတော့နှိပ်မယ်ပြီးရင်ဒီလိုလေးပေါ်လာရင်ဒါ photo ကိုနှိပ်မယ်နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီနေရာမှာဒီထဲမှာကျွန်တော်တို့ကဒီ character ဆိုတဲ့ file ကိုရှာလိုက်မယ်နော် character ဆိုတဲ့ file ကိုလိုက်ရှာမယ်အရှာပြီးဖွင့်လိုက်မယ်နော်ဒီ character ဆိုရယ်စတဲ့နဲ့ file ကိုနှိပ်ပြီးတော့ဖွင့်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာဒီလိုလေးတွေပေါ်လာလိမ့်မယ်နော်ဒီလိုလေးတွေပေါ်လာပြီဆိုလို့ရှိရင်နော်ဒီကိုယ့်ရဲ့ဖုန်းထဲမှာပေါ့နော်တစ်ခါတစ်ချိန်တစ်ခါပဲလှုပ်တာတယ်ဆိုရင်ဒီမှာတစ်ခါပဲတွေ့လိမ့်မယ်နော်တစ်ခုပဲတွေ့လိမ့်မယ်နှစ်ချိန်နှစ်ခါလှုပ်တာဘူးတယ်ဆိုရင်နော်ဒီမှာနှစ်ပုံတွေ့လိမ့်မယ်နော်အဲ့ဒီကနေပြီးတော့ကိုလိုက်ပြီးတော့နှိပ်ကြည့်လိုက်ပေါ့နော်ဒီမှာမဲမဲပဲမြင်ရတော့ကျွန်တော်ဘယ်ပုံဆိုတာကျွန်တော်သိပြီးတော့ဝေခွဲလို့မရဘူးเนาะအားကြောင့်မို့ဒီမှာနှိပ်ကြည့်လိုက်မယ်ကျွန်တော်အဲ့လိုနှိပ်လိုက်နှိပ်ပြီးွားပြီဆိုလို့ရှိရင်ကျွန်တော်ဒီအောက်နာက OK ကိုတစ်ချက်ပြန်နှိပ်မယ်ဒါဆိုလို့ရှိရင်တော့ဒီမှာ character ရောက်လာပြီเนาะဒီမှာကျွန်တော်ပြုလုပ်ထားတဲ့ character ပေါ့เนาะကျွန်တော်ပြုလုပ်ထားတဲ့ character ဒီမှာရောက်လာပြီเนาะရလာပြီဆိုတော့ဒီမှာ background နဲ့ကျောဆွဲထားတဲ့ character ပုံချမ်းဟာကျောတို့တိတ်ပြီးတော့မထင်ရှားတဲ့အတွက် background ချိန်လိုက်မယ်နော် background ချိန်မယ်ဆိုရင်ဒါလေးကိုနှိပ်ပြီးတော့ချိန်မယ်ဒီမှာကျော green screen ဒါမှမဟုတ်ရင် blue screen ပေါ့နော်တခုခုကိုထားလိုက်မယ်ပြီးရင် ok လေးကိုနှိပ်လိုက်မယ်ဒါဆိုရင်ဒီမှာတွေ့ရပြီပေါ့နော်ဒီမှာကျွန်တော်ပြုလုပ်ထားတဲ့ character ပုံချမ်းပေါ့နော်ဒီမှာဝင်လာပြီမှန်တော့ character ပုံချမ်းဝင်လာပြီ character ပုံချမ်းဝင်လာပြီဆိုရင်သူ့လှုပ်ရှားမှုပြုလုပ်မယ်ဆိုရင်ဒီအပေါင်းလေးကိုနှိပ်မယ်နှိပ်ပြီးွားရင်ဒီမှာဒီဘော်နာကဒီနေရာလေးကိုနှိပ်မယ်နှိပ်ပြီးွားရင်ဒီမှာလမ်းလျှောက်မယ်ဆိုလို့ရှိရင်တော့ W A K O ပေါ့နော်အဲ A စာတန်လေးကိုကျွန်တော်ဒီမှာရှာမယ်ရှာပြီးတော့နှိပ်လိုက်မယ်ပြီးရင် OK ကိုနှိပ်မယ်နော်ဒါဆိုလို့ရှိရင်တော့ဒီမှာဒီ character ဒီမှာလမ်းလျှောက်နေပြီပေါ့နော်ကျွန်တော်ဒါတော့ကျွန်တော်တို့ဒီchroma တော့ character marker နဲ့ကျွန်တော်တို့အကျန်းဆွဲထားတဲ့ပုံချမ်းပဲဖြစ်ပါတယ်ဒီပုံချမ်းကိုဒီလိုမျိုးပေါ့နော် character လူဖြစ်အောင်လို့ပေါ့နော်ဒီကျွန်တော်တို့ကပြန်ပြီးတော့ဆွဲကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ photo edit တဲ့ software နဲ့တစ်ဆင့်ပြန်ပြီးတော့ဆွဲရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ဘယ်လိုဆွဲရမလဲဆိုတော့ကျွန်တော်တို့ဒီ photo edit တဲ့ software စီကိုကျွန်တော်သွားမယ်နော်ဒါကတော့ဒီမှာကျွန်တော်တို့ပုံချမ်းဆွဲထားတဲ့ character ကိုဒီထဲမှာထည့်ပြီးတော့ပြုလုပ်ပုံပြုလုပ်နေကိုကျွန်တော်ပြပေးတာဖြစ်ပါတယ်